나 니미케를 겨. 뭐 마우가 조카바베 리가로 여가도 구구 다시 보려가로 구구라임에 신진야마 보나 신진야마도 구수인어 리 완벽 완벽으로 불러오게 알로 아니타이니 신진비로 구바 운이마 구하고 내내리 단단면면이 기타인비로 사다오이로 along sin bi baw ma sin bi daw ma ba asa taw di po pyo khu sai pi yo lo alu li ni phit de sa ni ya chong na sai pi yo ko sa na alu li yo khu sai ya ma bo na ဒီလိုဒီ Google Film Production နဲ့ပေါင်းပြီးတော့အလှလေးလုပ်ဖြစ်တာပေါ့နော်အကိုရဲ့အလှမှာဝင်ပြီးတော့ကုညီပေးဖြစ်တာပါအဒီနေ့ကတော့ကြောက်ကက်အလှရှင်တွေရောပြီးတော့လိုအပ်တဲ့လူသားလူရှင်တွေကိုဒါအလှမွေလည်းပေးတယ်ပြီးတော့ကြောက်ကက်စီအရောက်တရာပေါ့နော်အဲဆိုတော့အလှပစ်တာဆိုတော့ကိုကိုတိုင်းလည်းဒါကုသိုလ်ဝင်ပြီးတော့အယူဖြစ်တာပေါ့ဟိုကျွန်တော်တို့ကုသရန်ခက်ခဲတဲ့လူသားတွေရဲ့ပြီးရင်ကြောက်ကက်စီကိုလိုအပ်နေတဲ့လူသားရှင်အရာကျော်ပေါ့နော်အဲ့ဒီအရာကျော်ကိုကိုကိုဖေးဒါရှင်ရည်ကမကတာလိုပြီးကျန်တဲ့အမှုပညာအဲတိုင်းဝမ်လူတွေလည်းအများကြီးပါပါတယ်အဲဒီအလူမှာကျွန်တော်တို့ပါဝင်ပြတာပါခင်ဗျာโอเคကျွန်တော်လည်းဒီဘိုဘိုဖလင်ရန်နေလောက်တဲ့ဒီအလူပွဲလေးမှာကျွန်တော်လာရောက်အားဖြည့်ရဖြစ်ပါတယ်ကြောက်ကက်စီတဲ့သူတွေကိုဒီ free save ပေါ့လေးချိန် free save အဲဒီအလူလောက်တာလေးကျွန်တော်တို့လာပြီးပါဝင်အားဖြည့်ရဒီတဲ့ပို့ပြီးအောင်လို့ပါလေဒီတဲ့ပို့ပြီးအောင်မြင်ဒီတဲ့ပို့ပြီးတော့လူနေမှာပါပြီးတော့ပို့ပို့ကကြတော့အမြဲတမ်းလူနေကြပါကျွန်တော်တို့ဇာတိတာတုံးကလည်းကျွန်တော်တို့လိုင်လာရမှာတော့ပြီးတော့လူနေရစာအတွက်အစီအစဉ်စာနဲ့သမိတ်တမက်စာအပြည့်ဝပေါ့နော်ကျွန်တော်တို့ကိုယ်တိုင်ကိုကြကျွန်တော်တို့သွားပြီးလူလန်းခဲ့ပါတယ်အဲတော့ဟိုဘာပဲဖြစ်ဖြစ်ကုသိုလ်ဆိုတာဘလို့ကုသိုလ်ပဲဖြစ်ဖြစ်ကောင်းပါတယ်ခင်ဗျာအဲဝမ်းမြောက်ပါတယ်ပီတိပါတယ်အဲ့အလူတွေထဲမှာကျွန်တော်တို့ပါပါဝင်ရတဲ့အတွက်လည်းဟိုကျေးဇူးတင်ပါတယ်ခင်ဗျာဒီရောတော့ဒီနေ့ပြောပြပါโอเคပါအဲဒါမီလီတို့လည်းဒါကိုယ့်ရဲ့မောင်နှမတွေရောပြီးတော့ကိုယ့်ရဲ့ဒါရိုက်နေကြ production တစ်ခုလည်းဖြစ်တယ်ပေါ့နော် Google Film ဆိုရင်ဒါဒီထက်မကနဲ့အများကြီးဆိုနေပါစေပြီးရုပ်ရှင်ကားတိုင်းလည်းဒီထက်ပို့ပြီးအောင်မြင်မှုအများကြီးရပါစေပြီးတော့ဒါလိုအပ်တဲ့နေရာတွေမှာလည်းအခုလိုကိုယ်ပြောဆိုပေါ့ဒါအလှတန်းလေးလုပ်ရတကယ်ကိုလည်းကုသိုလ်အများကြီးရပါတယ်ဆိုတော့မီလီတို့လည်းနောက်ထပ်အလှတွေကြရင်လည်းပတ်မှုပြီးကုညီပြင်နေအောင်ပါအဲဒီကတော့ယောဂတခုခုအဖြစ်ဖို့တော့ကတော့ခုကိုယ်တိုင်ပဲစင်ကြင်ရမှာပေါ့နော်စင်ကြင်ရမှာဆိုတော့အခုဆိုရင်တော့ဒီဝမ်းပြဝမ်းပြောရတဲ့ဘယ်လိုပြောလဲအားလုံးအနေထိုင်လေးစင်ကြင်ပြီးတော့ကိုယ့်ဘဝဝင်ကြီးမှာကိုယ့်ဟာကိုယ်နည်းနည်းလေးတန်တန်ပြန်ပြန်လေးနေထိုင်ပြီးတော့စားတော့ပြီးတော့အားလုံးအဆင်ပြေပါမှာစင်ပြေသွားမှာပါကျမကြီးဆိုတာကတော့ဒီလိုပဲအများနဲ့တော့လူတွေကတော့အများနဲ့ဖြစ်နေဦးမှာပဲလေဒါဆိုတော့မမြဲတဲ့ပူချင်းနေပူချင်းနေနာချင်းနေဆိုတာဒါပဲမမြဲတဲ့နေရာတွေပူချင်းနေနာချင်းနေဆိုတာအများတန်းရှိနေမှာပဲရှိနေမှာပဲဆိုတော့ဒါတွေကလွန်ဆန်လို့တော့မရအောင်အဲဒီမှာပဲကိုယ့်အကူ strong ဖြစ်အောင်နည်းနည်းနေထိုင်ကြင်ကြင်ရမှာပေါ့နော်ကျွန်တော်တို့လည်းဒီလိုပဲရှူရှောင်လုပ်နေတာမမြဲဘူးပြန်လို့စားတော့နေတာဘယ်လိုကြီးစားလို့စားတယ်ကုန်စားပါတယ်ဗျာစက်သားတော့စားအေးပေါ့စက်သားတော့ရှောင်တာတီးဆိုကောက်တီးနဲ့စားစက်သားပါတတတတမင်းမင်းလေးဆိုတော့အပူဆက်အစားတောက်ကတော့အကုန်စားမြစ်တယ်ပေါ့တိတ်ပြီးတော့အစားတောက်မရွေးတဲ့နေရာမှာပါတော့အခုနောက်ပိုင်းတော့ဒီလိုမျိုးရောဂါကြီးလည်းရှိလာတော့ပိုပြောက်ကူးဆိုင်ရတာပေါ့နော်ကိုယ်ပြောသလိုမျိုးဒါလက်ဆိုလဲဒါအမြဲတမ်းတော့ကျင်သားရနေပါပြီအရှင်တွေကဒီလိုရောဂါပိုးတွေရရှိနေတာဆိုတော့လက်ပုံမှန်စီးတယ်ပြီးတော့ဒါလူထုထက်တဲ့နေရာတွေတိုင်းမတ်စတတ်တာတို့ပါတော့ပြီးတော့အခုဆိုရင်တော့အစားတောက်တွေပိုပြောက်ကူးဆိုင်ပြီးတော့အလိုလေးကြီးဖြစ်တယ်ပေါ့နော်ကျုံနေဆိုင်ပြီးတော့ကိုယ်စားနော်အဲ့လိုလေးတော့ဂယူးဆိုင်ရမှာပေါ့နော်။ဟုတ်ငယ်လေးရလို့နေမကောင်းကျမကြီးအရင်ကောင်းဟုတ်လားတော်တော်မီတော်တော်မီပဲစောင်းပြစ်တော့ပြောလို့ဒီကနေ့ဟုတ်လားဒီကနေ့ကပြောပြပါညာကျမကြီးနဲ့ပတ်သက်ကျမကြီးနဲ့ပတ်သက်တဲ့အမြင်လေးတွေအမြင်လေးတွေကျမကြီးနဲ့ပတ်သက်တဲ့အမြင်ရောအဲအဲ့လိုပေါ့ healthy food များများစားဖို့စီရှောင်ပေါ့ဟုတ်လားကိုယ်တိုင်ရောစားပြစ်လားအဲ့လိုကိုယ်တိုင်ကိုယ်တိုင်စားပြပါတခါတလေပေါ့ခါလေးကြတော့ဘယ်လိုမျိုးတွေဘယ်လိုမျိုးစားပြဘယ်လိုမျိုးဟိုဘယ်လိုမျိုးတွေခဲလို့ကိုယ့်ကိုကိုယ့်ကိုဘယ်လိုလောက်ခဲလို့လဲအစဉ်ပြေတဲ့ကကြုံရတယ်ကြုံတယ်ဘယ်လိုအစားတောက်နေနေအရိုးစစ်တွေတန်ပေါင်းကြတော့ချင်းချင်းပိုင်းစော့မြေဝင်းအောင်ချင်းချင်းပိုင်းစော့ကျေးဇူးဆော့ရဲကျွန်တော်ကျေးဇူးပေးတယ်ပေါက်တဲ့ချင်းပေါက်တယ်ခုနေတော့
จองเงาเนี่ยมาตะวายลงเลยตะปอดเลยยางกุสู้บาสู้บาสู้มีสู้ทั่วเลยทีนี้เราโหเชลนั้นรู้เลยอมีไม่ตัดหาบ่าวเจอบอบฟลิมโปรดักชั่นเนี่ยดาตู้เนี่ยโหตรุ้ยจูซ่าอาร์ทได้โหดีอนุปัญญาลงชาหมู่เองเนี่ยอญีเปลี่ยนพี่แล้วตะปัดตะแลนนี่เปลี่ยนพี่แล้วหลุดแล้วนะวะเนาะโหကောင်းပါလေရုပ်ရှင်นี่အဆင်ပြေရတယ်အောင်မြင်ရတယ်ကျေးဇူးတင်ပါတယ်အခုလိုလူနိုင်တဲ့နိုင်တာလည်းအဆင်ပြေပါတယ်ခင်ဗျဟုတ်ကျေးဇူးပါတယ်ဆက်ပါလေးပါဗျာဒီတော့ရောက်လာပြီဆိုတော့ပြောပြပါအဲ့ဒီတော့လောက်တော့ကောင်းပါလေလူတွေပျော်ရတော့လေကျွန်တော်တို့ပီတိဖြစ်တာဟုတ်ကဲ့ဒီမိခဲ့လို့ပြောတယ်ဟုတ်ပါဦးကြာဒုက္ခပါပဲ